အစိုးရကလက်စစ်မီတာကတုံးမြင့်ကောက်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ Generation ကျွန်တော်တို့ဝင်ဝင်လေးနဲ့ကျွန်တော်တို့ချိုးချံပြတာဒီဝီဒီကားလေးငါကြည့်လိုက်တချင်းတွေကိုလေးထားတော်လာဒီခိုင်ခံနေတဲ့ဟာလေးအောင်မှကျွန်တော်တို့အင်ဂျင်ရောက်တဲ့အခါကျရင်ပြောင်းနေပြီးပြန်အိတ်ကြရအောင်အေးမင်းတို့ဘယ်နိုင်ငံကလူကမင်းတို့အစီအစဉ်လို့မင်းတို့သွားကြဘယ်ရောက်လဲကျွန်တော်တို့အောက်ခြေလူနဲ့ကအရေးဆိုင်ပဲရောက်နေတာအဲ့ဒီတွေ့ဆုံပွဲကနေရရှိလာတဲ့သဘောထားတဲ့ထင်မြင်